မင်္ဂလာပါဓမ္မမိတ်ဆွေပေါင်းတို့ဒီနေ့ဟာအလွန်မမြတ်သောကိုရောရဲ့အသားတော်နဲ့အသွေးတော်ပွဲနေ့ကြီးဖြစ်ပါတယ်ကျွန်တို့ထာဝရရှင်သန်ခြင်းအတွက်အသွေးတော်နဲ့အသားတော်ကိုပေးကျွေးတော်မူသောကိုရောကိုအထူးတလဲကျေးဇူးတင်ကြပါစို့ကိုရောမြတ်ဆက်ကရမန်ထူးကိုတလေးတစားအလေးထားပြီးမျက်နှာစီးကပ်ကြပါစို့ယနေ့ဖတ်ရှုရတဲ့ကျမ်းစာတော်ဧဝံဂေလိကျမ်းစာမှာပါစကာပွဲတော်ညစာအတွက်ပြင်ဆင်ခြင်းနဲ့သခင်ဖျားရဲ့စားပွဲတော်အကြောင်းကိုတွေ့ရပါတယ်။ပြင်ဆင်ခြင်းအပိုင်းနဲ့ပတ်သက်ပြီးတော့မှတဆေးမပါသောပေါင်မို့ပွဲတော်ရဲ့ပထမနေ့အဖြစ်ပါစကာသွေးငယ်ကိုတက်ပြီးပူဇော်ရတဲ့နေ့မှာတပည့်တော်တွေကပါစကာပွဲညစာသုံးဆောင်ရန်ဘယ်နေရာမှာပြင်ဆင်ပေးရမလဲလို့ကိုတော်ရှင်ကိုမေးလျှောက်ကြပါတယ်။ဒီနေရာမှာတဆေးမပါတော့ပေါင်မုတ်ပွဲတော်တနည်းအားဖြင့်တဆေးမဲ့မုံပွဲရဲ့အနှစ်သာရဟာခရစ်တော်၌ပြေဝထင်ရှားခြင်းကိုခေါ်ပြလိုခြင်းဖြစ်ပါတယ်။ဣသရေလလူမျိုးတွေအီဂျစ်ပြည်ကနေပြီးတော့မှထွက်ခွာတဲ့အခါမှာအီဂျစ်ပြည်ကနေပြီးတော့မှဘယ်အစားအစာကိုမျှတဲဆောင်သွားခြင်းမပြုဘဲတောခန္ဓာရခီးစဉ်တစ်လျှောက်လုံးမှာဖျားသခင်ကိုယ်တိုင်ကောင်းခင်မှချပေးတဲ့မန္နာမုတ်ကိုသာစားသုံးခဲ့ကြပါတယ်။ဒီအဖြစ်အပျက်ကိုပြန်လည်အောက်မေ့သတိရလျက်ကျင်းပတယ်။တဆေးမဲ့မုံပွဲဟာညဉ့်ညမ်းသောဘဝဟောင်းကိုဆွန့်လွတ်ပြီးတော့မှတန်ရှင်သောဘဝသစ်ဖြင့်ရှောက်လှမ်းခြင်းကိုညွန်ပြပေးပါတယ်။ဖျားသခင်ဟာဣသရေလလူမျိုးတွေကိုအီဂျစ်တို့ရဲ့ချုံနောက်မှုကနေပြီးတော့မှလွတ်မြောက်ဖို့ကဲတင်ပေးနှုတ်ခဲ့တာနဲ့အညီအီဂျစ်တို့ရဲ့စိုးညစ်မှုအပြစ်ဒုစရိုက်များမှလည်းပဲကင်းလွတ်ရန်ပြင်ဆင်ပေးခဲ့ပါတယ်။သိုးတငယ်ရဲ့သွေးနဲ့အီဂျစ်တို့ရဲ့ချုံနောက်မှုမှကဲတင်ခြင်းခံရတဲ့ဣသရေလလူမျိုးတွေဟာတောကန္နာယခီးတလျှောက်လုံး၌ဘုရားသခင်ကိုရော်တိုင်းကောင်းကင်မှချကျွေးတဲ့တဆေးမုံဟာမန္နာမုတ်ဒီမုံကိုပဲစားသုံးခဲ့ကြပါတယ်။အီဂျစ်ပြည်၌နေခဲ့တဲ့အချိန်မှာစားခဲ့တဲ့တဆေးပါတဲ့မုံကိုစားသုံးခွင့်မရတော့ပါဘူး။ဒါကြောင့်မလို့ဣသရေလလူမျိုးတွေတဆေးမဲ့မုံကိုသာစားရခြင်းလို့ဆိုလိုရင်းရဲ့အဓိပ္ပာယ်ကိုဓမ္မသစ်ကျမ်းရှုထောင့်ကနေပြီးတော့မှနားလည်ပေးနိုင်ပါတယ်။တဆေးဟာအပြစ်ကိုပုံဆောင်ပါတယ်။တဆေးမဲ့မုံဟာခရစ်တော်ကိုအသွင်ဆောင်ပါတယ်တဆေးမဲ့မုံကိုစားခြင်းဆိုတာအပြစ်ကင်းစင်သောခရစ်တော်ရဲ့အသက်တာအားခံယူခြင်းကိုရည်ညွှန်းခြင်းပဲဖြစ်ပါတယ်ဒါကြောင့်ခရစ်တော်ရဲ့အသက်တာအားခံယူခြင်းဟာတန်ရှင်းသောအသက်တာကိုခံယူခြင်းပဲဖြစ်ပါတယ်တဆေးမဲ့မုံဟာသိုးတငယ်ရဲ့သွေးအားဖြင့်အီဂျစ်တို့ရဲ့ချုံနောက်မှုမှလွတ်မြောက်ခဲ့တဲ့ဣသရေလအားအီဂျစ်ပြည်မှာ၎င်းတို့ကျင်လည်ခဲ့တဲ့အပြစ်မှာနှစ်မုန်းတဲ့ဘဝကိုဆွန့်လွတ်ပြီးဖျားသခင်လမ်းပြပို့ဆောင်ပေးတဲ့ကောင်းမြတ်သောဘဝ၌ရှင်သန်ရန်မိမောင်းထိုးပြခြင်းလည်းပဲဖြစ်ပါတယ်အလားတူပါပဲစာတန်ရဲ့လက်မှာခရစ်တော်ရဲ့သွေးတော်အဖြစ်ရွေးနှုတ်ခြင်းခံရတဲ့လူသားဟာအပြစ်ဟူသမျှကိုအစင်ရှောင်ကြည်လျက်ခရစ်တော်ရဲ့တန်ရှင်းခြင်းကိုခံယူနေထိုင်သွားဖို့ညွန်ပြနေခြင်းပဲဖြစ်ပါတယ်ခရစ်တော်ကိုယ်တိုင်ကမိမိဟာအသက်မုန်ဖြစ်ကြောင်းကိုရှင်ယောဟန်အခန်းကြီး6အခန်းငယ်35မှာဖော်ပြသလိုမိမိရဲ့အသားကိုစားတဲ့သူဟာထာဝရအသက်ကိုရမယ်လို့ရှင်ယောဟန်အခန်းကြီး6ငယ်51မှာအတီအလင်းငွတ်ဆူခဲ့တာကိုလည်းပဲတွေ့ရပါတယ်။ရှင်မာကုဧဝံဂေလိကျမ်းအခန်းကြီး14အပိုက်22ကနေပြီးတော့မှ24အထိကိုကြည့်မယ်ဆိုရင်ကိုရောရဲ့နောက်ဆုံးညစာစားပွဲမှာပေါင်မုံနဲ့စပြည့်ရီကိုကောင်းကြီးပေးကျေးဇူးတော်ချီးမွမ်းပြီးငါအသွေးငါအသားကိုယူ၍စားတော့ဖို့ဖိတ်ခေါ်ပါတယ်။ဒါကြောင့်ခရစ်တော်ကိုခံယူသုံးဆောင်ကြရမယ်။ကိုယ်တော်မြတ်ကိုမျက်နှိုးစွာပြင့်ယူကြရပါမယ်။ဒီနေ့အဖြစ်လူထံသို့
คริสต์ตัวคนยาวลาจินพิงลูฮาแต่เส้นเส้นเจียจินจังยาชิเมจังเนี่ยคริสต์ตัวกูคันอยู่ได้ดูฮาอพยพกูช่างชายไม่สุดากูเลยเว้ยเชนเลนส์ว่าน่าเลยทบบ่ปูดูบาร์เลยแต่เจ้าอิสราเอลลูมิโอรุเย่ตั้งเส้นแม่มงโนป่วยกะมีมังทบยาไปเลยคริสต์ตัวกูคันอยู่ดูเย่อัตตาฮา แต่เสรีหุ่นดอกพี่กูช่างช้ากับคริสต์ดอกอาพิ้งแต่เช่นนั้นแต่ด้านนั้นเช่นแต่ชาวลายไม่สุดาบ้าเป็นคริสต์ดอกก็จะโน้ตดูกูแต่ตีดากูมาลูบาบูแต่ชีราเวลูจิมาเลยถ้าจังตู้เย่ขนาดหุ่นดอกทาวรามตีเจ้ากูเปิดกันมาเลยไงเอ็ดดาวูสายวยไงตัวกูตัวดูดีไงไหนที่ไหน งานไหนที่ไหนงานดีเลยทัวร์ดูไหนที่ไหนเชียงฮันอาคันจีชาวไปไงงานจะชาวมากูรอเชียงไม่นอนบูรากูตุยอาบาร์เลยถ้าเจ้าจะโน้ตดูฮะคริสต์ดอเย่ตัวกูตัวดอตัวดอมีอาพิจาบาร์เลยคริสต์ดอเย่กูซาดอกูซามีอาพิลาจาบาร์เลยคริสต์ดอเย่กูซาพิเดจโน้ตดูเลยคริสต์ดอเกิดดูคริสต์ดอเย่ลงงานเสียมีอากู คริสต์ดอกูซาลูกจ้าอย่าบ้าเมย์ขบ่าวมาเช่นตาเจ้าว่ามูรีนี่เป็นยารีเมียมาลาบีเมย์เสียงเหมือนเดิมมูรีกูรอปีเดมาได้เท่าไหร่ดีบ้าบุนี่เรนเอ็มยาเสียงงั้มมูซาลองดูรีมียาบีอาชินีเจ้าบ้าเมย์ดีลูรีด้วยเปิดดูกะมามามแม่ยัดดีเบมาเลยเชื่อไหมสุย เต็งหาคริสต์ดอเย่กูซาสุยเส้นเดนในท่านเนี่ยเส้นเมียกูซาบิวเนี่ยด่าพี่นายมาสิ